မြန်မာနိုင်ငံရဲ့အနေနဲ့ပြ í ပက္ခအခြေအနေများကုံတွယ်မှုနဲ့ကုံစီဆင်းဆင်းမှုအတာအစီများစက်ငွေတံပိုးမတည်ငိမ့်မှုနဲ့ငွေချေးဖောင်းပွားမှုအခြေအနေပေါန်းဆောင်ရရိုက်ခတ်မှုကြောင့်စီးပွားရေးလုပ်ငန်းတွေနဲ့အိမ်အောင်စုတွေအပေါအနှုတ်လက္ခဏာဆောင်တဲ့တအရောက်မှုတွေဖြစ်ပေါ်လျက်ရှိတယ်လို့ကပ္ပံကထုတ်ပြောလာပါတယ်။ဒါကြောင့်ကလတုအတွက်မြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုနော်အနေငယ်သာရှိရဲလို့ခံမှန်းထားကြောင်းကပ္ပံရဲ့တနစ်ကိုနှစ်ကြိမ်ထုတ်ပြန်တဲ့မြန်မာစီးပွားရေးစောင့်ကြည့်လေ့လာမှုအစီအစဉ်ခန်းစာကဆိုပါတယ် ပြည်ပကားဈာမစင်ခုံမှုများလိုအမည်ပေးထားတဲ့အစီရင်ခံစာအရမြန်မာနိုင်ငံရဲ့စီပေါ်ရေးတိုးတက်မှုနှုန်းက2024ခုနှစ်မတ်လအထိတစ်နှစ်အတွင်း10%လောက်တားရှိရဲလို့ကန့်မှန်းထားပါတယ် ပြည်ပခမှများဖြစ်ပေါ်မှုအချိန်အဟောင်းဆက်လက်မြမလာခြင်းမရှိသည့်တိုင်လာမည့်2024ခုနှစ်အတွင်းမြမစစ်ပွားရေးတိုးတက်မှုနှုန်းနှေးကွေးနေအုံးမှာဖြစ်ပြီး2025ခုနှစ်မှာစိုက်ပျိုးရေးကုံထောက်လုံမှုနဲ့ကုံသွယ်မှုခံရအပအဝင်ကုံထောက်ခန္ဓာများအတွင်နှေးကွေးကြန့်ကြာမှုတွေဆက်လက်ကြက်ပြတ်လာနိုင်တယ်လို့အစိုးရကခန်ဆာကထောက်ပြထားပါတယ်စစ်ပွားရေးအခြေအနေတွေဆိုးရွားလာနေပြီ နာကတ်မတိကြမကြီးရမှုတွေကလည်းပုံပြီးဆိုးလာပါတယ်စားတော့ကုံစင်းတို့မြင့်တက်လာတာကြောင့်ဝင်းဝေးအများစုကိုအစားတောက်တော့တာတုံးဆွဲနေရတဲ့ကုံစင်းတို့မြင့်တက်မှုပုံမြန်တဲ့ဒေတာတွေမှာနေထိုင်ရတဲ့အခြေခံလူရမ်းဆားများကိုပုံပြီးထိခိုက်စေပါတယ်လို့ကမ္ဘာပိုင်ရဲ့မြန်မာကမ်ဘောဒီးယားနဲ့လာအိုသုံးနိုင်ငံထားနေကုစလေမာရီယန်ရှာမန်ကပြောပါတယ် မြန်မာနိုင်ငံရဲ့စီးပွားရေးပမာဏက2019ခုနှစ်နှိုင်းရှင်ရဆယ်ရဂိုင်နှုန်းဆက်လက်နိုင်ချနေပြီးအရှင်းရောအခြားဒေတာမှ COVID-19 ကရောဂါမတိုင်မီရှိခဲ့တဲ့စီးပွားရေးအခြေအနေစီးပြန်မြောက်နိုင်တဲ့တခုတည်းသောနိုင်ငံအဖြစ်ဆက်လက်တည်ရှိနေကြောင်းပါခင်ဗျာ